အေအာရီတိုင်းဒေသကြီးကျုံပြောင်မြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနအနေဖြင့်ပြည်သူများအသိပညာဗဟုသုတတိုးပွားရရှိစေရန်လုပ်ငန်းများဆောင်ရွက်ပေးလျက်ရှိရာဒီနေ့မှာတော့စာဖတ်ခြင်းအချိုးကျေစုအကြောင်းဒီကောင်းစရာတောက်ချိုးကိုဒုတိယဦးစီးမှုဒေါ်မိုးမင်းတန်းနဲ့ဒေါ်အောင်မင်းတို့ကယခုလိုပဲတင်ဆက်ခဲ့ကြပါတယ်စာဖတ်ခြင်းကအချိုးကျေစုတွေအများကြီးရှိတယ်ဆိုတာလူတိုင်းသိထားပြီးသားဖြစ်မှာပါစာဖတ်ခြင်းကကောင်းတယ်စာဖတ်ခြင်းကဗဟုသုတပညာတွေအများကြီးရစေတယ်ကိုမရောက်ဘူးတဲ့နေရာတွေကိုလည်းရောက်ဖူးစေတယ်စသည်ဖြင့်အများကြီးကြားဘူးဖတ်ဘူးကြမှာပါတကယ်တော့စာဖတ်ခြင်းရဲ့အသာချက်ကအဲ့ဒီအရာတွေထက်ကိုပိုပါတယ်စကားလုံးတွေနဲ့ဖော်ပြတာထက်ပိုပြီးသားပါတယ်စာဖတ်တဲ့လူတစ်ယောက်ကအခြားသူထက်ကိုခေါင်းတစ်လုံးပိုသားနေတယ်ဆိုတဲ့အဆိုလည်းရှိပါတယ်ညီမလေးကြီးဟုတ်ပါတယ်အမရဲ့စာဖတ်သူရဲ့အာတာချက်တွေကဖော်ပြမယ်ဆိုလို့ရှိရင်ကုံတော်မကုံနိုင်ဘူးเนาะမလူတယောက်ဟာတကယ်လို့စာဖတ်တတ်တဲ့အကျင့်ဖြစ်လာအောင်ပြုစုပြောထောင်လိုက်ပေးလိုက်ခြင်းကဘဝတစ်လျှောက်လုံးမှာမကုံဆုံးနိုင်တဲ့အမွေပေးလိုက်ခြင်းတစ်မျိုးပါပဲစာဖတ်ခြင်းဟာအလေးကျင့်တစ်ခုလို့ဆွဲမြဲနှစ်ချိုက်သွားတဲ့သူဟာစာမဖတ်တဲ့သူတွေနဲ့ကိုမတူဘဲနဲ့ထူးခြားသွားတာကိုတွေ့ရတယ်เนาะမစာဖတ်သူရဲ့အာတာချက်တစ်ခုလောက်ကိုဆရာမအနေနဲ့အရင်ဆုံးပြောပြပေးပါဦးလားရှင်အာသာချက်တစ်ခုကိုပြောပြရရင်အတွေးအခေါ်ရင့်ကျက်လာတာကိုပြောလိုပါတယ်။စာဖတ်သူဟာကလေးဖြစ်နေရင်တောင်အထင်မသေးလိုက်ပါနဲ့။စာဖတ်ခြင်းရှိတဲ့ကလေးတယောက်ရဲ့အတွေးအခေါ်ကစာမဖတ်တဲ့လူကြီးတယောက်ထက်တော့အများကြီးတာပါတယ်နော်။အတွေးအခေါ်ကျေပြန့်လာပါတယ်။အကြောင်းအရာတစ်ခုခုကိုအစဖော်ပေးလိုက်ရင်ရှစ်ဆက်ဖြစ်နိုင်မယ့်အလားအလာတွေအကျိုးဆက်တွေကိုတွေးခေါ်နိုင်စွမ်းရှိလာစေပါတယ်။အဲ့ဒါကြောင့်တစ်ခုခုလုပ်မယ်ဆိုရင်ဖြစ်လာမယ့်အကျိုးဆက်ကိုကြိုးမြင်လာပါတယ်။အဲ့ဒါကြောင့်အတွေးခေါ်ရင့်ကျက်လာပါတယ်။ဖြစ်လာမယ့်ဆိုးကျိုးကိုကြိုးမြင်တတ်တယ်လို့ကောင်းကျိုးကိုလည်းကြိုးမြင်လာတတ်တယ်ဆိုတာကိုပြောလိုပါတယ်ညီမလေး။ညီမလေးအနေနဲ့လည်းစာဖတ်ခြင်းရဲ့အာသာချက်တစ်ခုလောက်ကိုပြောပြပေးပါအောင်ကွယ်။ဟုတ်ကဲ့ပါအမရေ။ညီမအနေနဲ့ရတော့လေစာဖတ်သူဟာဖြန့်ကျက်ပြီးတော့တေးတောနိုင်စမ်းရှိတယ်ဆိုတာကိုပြောလိုပါတယ်။ရိပ်ပြလို့ရှိရင်အကောင်မြင်တယ်ဆိုတာမျိုးပေါ့နော်။ကိုပြတာကတော့တေးလေးလေးပြိမဲ့စာဖတ်တဲ့သူတွေကအဆုံးအထိဆက်တွေးသွားနိုင်တာမလို့အကောင်အဆိုးကိုခွဲခြားပြီးတော့သိလာနိုင်တယ်လေ။တခုခုကိုဖြန့်ကျက်တွေးတောနိုင်တာမလို့လေအမှန်အမှားခွဲခြားနိုင်စမ်းကတခြားသူတွေထက်ကိုပိုးပြီးတော့တားတယ်။တွေးခေါ်စဉ်းစားနိုင်စမ်းနေရာလည်းထက်မြက်လာတယ်။ဘာလုပ်လိုက်ရင်ဘာအကျိုးဆက်တွေဖြစ်လာမလဲဆိုတာကိုလည်းကြိုးပြီးတော့တွေးနိုင်တယ်။မှန်တာမှားတာကိုမသိလိုက်ဖဲနဲ့လုတ်ပြလိုက်တာမျိုးမရှိတော့ဘူးလို့ဆိုတာကိုပြောတာပေါ့နော်မ။ဆရာမကြီးဆရာမအနေနဲ့လည်းအာသာချက်လေးတစ်ခုလောက်ကိုဆက်ပြီးတော့ဆွေးနွေးပေးပါအောင်လားရှင်။ဟုတ်ကဲ့ပါ။နောက်တစ်ချက်အနေနဲ့ကဝေဖန်ပိုင်းခြားနိုင်စွမ်းရှိတယ်ဆိုတဲ့အချက်ကိုပြောပြချင်ပါတယ်။စာဖတ်သူဟာလူတစ်ယောက်ပြောလိုက်တဲ့စကားကိုနားထောင်ပြီးချက်ချင်းယုံသင့်မယုံသင့်ဖြစ်နိုင်မဖြစ်နိုင်စဉ်းစားလာတတ်ပါတယ်။အဲ့ဒါကြောင့်အလဲတကူလိမ်ညာလို့မရနိုင်တယ်လို့လူနှုံလူအမဖြစ်နိုင်တော့ပါဘူး။သုံးသပ်နိုင်စွမ်းရှိတဲ့အတွက်ဘယ်အရာကတော့ဖြစ်နိုင်မယ်ဘယ်အရာကတော့မဖြစ်နိုင်ဘူးဝေဖန်ပိုင်းခြားနိုင်စွမ်းရှိလာပါတယ်။အဲ့ဒါကြောင့်ဘယ်အရာကမှားတယ်ဘယ်အရာကတော့မှန်တယ်ဆိုတာကိုသိလာပါတယ်။အမားအမှန်ခွဲခြားနိုင်စွမ်းရှိလာတာမို့အမားတွေကိုလှုပ်ဖို့အလားအလားနဲပါလာတယ်လို့ဆိုပါတယ်ညီမလေးရေတိတ်မှန်တဲ့စကားပဲเนาะမစိတ်တွေပင်ပန်းလာတာပဲဖြစ်ဖြစ်တကယ်လို့စိတ်ဖိစီးမှုတွေများလာတာပဲဖြစ်ဖြစ်စာဖတ်ပါလို့ပြောတာကိုကြားဘူးကြမယ်လို့ထင်ကြပါတယ်เนาะစိတ်ငြိမ်နေတဲ့အချိန်မှာတိတ်ဆိတ်တဲ့နေရာလေးတစ်ခုမှာထိုင်းပြီးတော့စာဖတ်တာစိတ်မိုးကြက်နေတာကိုတက်တာစီတာတော့အမှန်ပဲเนาะမတကယ်ကတော့လေစာဖတ်တာစိတ်အပန်းဖြေစီတယ်ဆိုတာထက်ကိုပိုတယ်စာဖတ်တဲ့အခါမှာစိတ်ဖိစီးမှုတွေကိုပြေလျော့စေနိုင်တယ်လို့ပဲရုပ်ပိုင်းဆိုင်ရာတွေရောစိတ်ပိုင်းဆိုင်ရာတွေရောလည်းကျန်းမာရေးတွေလည်းပို့ပြီးတော့ကောင်းတယ်။စာဖတ်ခြင်းနဲ့ရရှိတဲ့အကျိုးကျေးဇူးတွေကတော့ခဏတာအတွက်မဟုတ်ဘဲနဲ့လေဘဝတစ်လျှောက်လုံးစာပါအထောက်အကူပြုပေးနိုင်တာတွေဖြစ်ပါလေရှင်။ဟုတ်ကဲ့ပါ။ငယ်စဉ်ကတည်းကစာဖတ်တဲ့အလေးအကျင့်ကိုပြောထောင်ပေးတာကကလေးလေးတွေကိုညံရီထက်မြဲပြီးကျမ်းမာတဲ့ကလေးငယ်တွေအဖြစ်ကြီးပြင်းလာစေရုံတွေမဟုတ်ဘဲအသက်အရွယ်ရလာတဲ့အထိစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာကျမ်းမာစေဖို့ထောက်ကူပေးနိုင်ပါတယ်။စာဖတ်တာကစိတ်ပန်းပြေစေတယ်ဆိုတာထက်ပိုပါတယ်။ဥနောက်ထဲကဆက်သွယ်မှုကိုကောင်းစေတယ်လို့ဆိုပါတယ်။စာဖတ်တာကဥနောက်ထဲကမတူညီတဲ့အစိတ်ပိုင်းတွေကြားမှာဆက်သွယ်မှုအသစ်တွေကိုရရှိစေပါတယ်။ဘာသာစကားစွမ်းရည်ကိုတိုးတက်ကောင်းမွန်စေနိုင်ပြီးဥနောက်ကိုအာယုံခံမှုကောင်းစေနိုင်ဖို့လဲထောက်ကူပေးနိုင်ပါတယ်ညီမလေးကြီး
Now, so near a rock, Jama, you come on, be rock. A piozzi day, so that tell you, or soon you are a sin. Sauka, a sitter less rau, Jabu jammed him avano. A maybe also loosing, Sau little old lago, patchy like. Sapa in a sapi simulia, Jonel Abiro, 1860, Pilla Mava. 1860, Pisse, nine the lobe, Kong Kong, a piozzi bole, a taku beat out, do you have a sin? Okay, pa, Sapa Chiha, a good piopia get the loo, George Judy, Yara, shit it to it. Say Yoko, ba, Jamma, be a deshazebu, Tanego, Nezo, Nayuela, do, Sapa Jujabu, Toshu season legani, Taitung, be like Barishin.